ညနေ၄နာရီခွဲဝန်းကျင်လောက်မှာအော် Jet Fighter နဲ့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့တိုက်နေနေနေရာတနေရာကို Jet Fighter နဲ့နှစ်ချိန်ပုံးချဲတယ်ဝိုင်းထွဲမျိုးစားလေရင်ကနေ5ချိန်တခါချက်ရင်17လုံး15လုံးပေါ့နော်အဲ့လိုမျိုး5ချိန်ဆိုတော့အချိန်50ကျော်လောက်ကျွန်တော်တို့ပထမညနေ4နာရီခွဲလောက်မှာအခြေခံရတယ်အဲ့မှာတော့ကျွန်တော်တို့နေပျက်စီးမှုတွေအဲ့ဒီပေါ့နော်အဆောက်အဦတွေတော့ဟိုမိလောင်လာပြီးပါရှိတယ်လူကတော့တစုံတရာချိခိုက်တာချီချီမာမာမရှိဘူးပေါ့ညနေကျွန်တော်တို့10နာရီဝန်းကျင်လောက်ကျတော့ဒီအားလုံးတည်တဲ့အတိုင်းဝမ်တူဆေးရုံပေါ့နော်ဝမ်တူဆေးရုံလာပြီးပုံကျဲတိုက်ခိုက်သွားတယ်လေအဲ့မှာချက်ပါတယ်လူနာဆောင်တက်တဲ့ဥစ္စာတောင်းဆိုတော့ကျွန်တော်တို့အဲလူနာတွေပေါ့နော်ဆေးကုသခံရလူနာလေးဆုံးတယ်အာတန်ရာအများပြားတန်ရာရတယ်ဒါနဲ့နောက်မှအရင်ကြီးတယ်ပေါ့နော်ဟောဝမ်တူဆေးရုံဆိုတာကကျွန်တော်တို့ဒီလိုဘယ်လိုကြောင့်မလဲမင်းတက်အာမင်းတက်လို့လည်းတခုတည်းမဟုတ်ဘူးကံပလက်မတူပြီးပလက်ဝအဖြစ်ပေါ့နော်ဒါပြီးသခိုင်းတိုင်းညင်ဖက်တွေရောရောနေတဲ့ကြောကျွန်တော်တို့ကဒီဆေးကုသမှုကိုဟိုအဓိကဝန်ဆောင်မှုပေးနေတဲ့နေရာပေါ့ပါပါရဲ့ကျမကြီးဆောင်ရှောင်းဟိုခန္ဓာတစ်ခုအနေနဲ့ပေါ့နော်ဆိုတော့ကျွန်တော်တို့ကတော်တော်လေးဟိုဒါစစ်ပွဲလည်းမဟုတ်ဘူးအများပြည်သူရဲ့နေရာကိုဒီလိုဆေးရဆုံးမှုကျူးလွန်တာပေါ့နော်အများကြီးကျွန်တော်တို့နစ်နာတဲ့ရိုးမြာလည်းဖြစ်တယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ဒီမှာရှိရရှိတဲ့များအကုန်လုံးအာမနေ့ညအထီးစီဈေးဝင်ထားနေဆိုကျွန်တော်လေးစားစရာလည်းကောင်းတယ်အာဘယ်လိုပြောမလဲအရန်ဂုံစရာလည်းကောင်းတယ်ပေါ့နော်ဒီလိုတရားဒီဒီလိုညမနေ့ညဆိုတကယ်ကိုငွေရခံတစ်ခုလို့သွေးပြက်နေတဲ့နေရာမှာဒီကျမိုင်းဆောင်ရှောက်မှုတွေသူအတက်နိုင်ဆုံးလို့ပြနေအခုချိန်ကြီးလဲကျွန်တော်တို့စစ်ဖြစ်တဲ့နေရာမှာကျမိုင်းဆောင်ရှောက်မှုတွေလုပ်ပေးနေတယ်ပေါ့နော်တန်ရရနေတဲ့ပြည်သူတွေအားလုံးပေါ့နော်ဟုတ်ကဲ့ဆေးရုံကတော့ဒါကအရှင်ပြောရရင်တော့ကျွန်တော်မင်းတက်မြို့နေအဲမြို့ပေါ်မှာဆေးရုံကြီးရှိတယ်ဒါတော့ဟိုကျွန်တော်ကဆေးအခေါ်ကိုတော့တိတ်နားမလည်ဘူးပေါ့နော်ဒါဆိုတော့အဲဒီကျွန်တော်တို့ဆေးရုံတော့ဆေးရုံပဲအရင်ကတည်းကတော့လေပတ်တယ်ခေကောင်းကလေးရပေါ့နော်ဒါပေမဲ့တော့ဒီဆေးရုံမှာလုံနိုင်တဲ့ဆွမ်းအားထက်ကိုကျွန်တော်တို့ကဆယ်ဆအဆ20ကျူးစားပြီးလုပ်နေဘာဖြစ်လို့ဆိုတော့ကျွန်တော်တို့တမျိုးနယ်ထဲမှာတော့မဟုတ်ဘဲနဲ့မင်းတက်တမျိုးနယ်လို့ဝင်ရောမတူပြီလဲပါလေကမ်ပလက်ပဲရောနေမြိုင်စကိုင်းတော်တော်များများတန်ရာရဟိုဘီသူတွေပေါ့နော်ဒီစကားစားကနေအချမ်းဖက်လို့ရတယ်လို့တယ်လက်နဲ့ကြီးနေပြစ်တယ်အဲ့လိုမျိုးတွေပေါ့အဲ့ဒီတန်ရာရရဲ့ပေါ်ပါညာတော်တော်များများရဲ့ပေါ်မဟုတ်ဘူးဘီသူအကုန်လုံးပေါ့နော်ကျွန်တော်တို့ဝန်ဆောင်မှုပေးနေတယ်အဲ့တော့ဆိုတော့ဘယ်လိုပြောလဲဂရင်းလိုတက်မှတ်မယ်ဆိုအာ900ဆက်လာ200ဆက်အဲ့လိုတော့ပြောလို့မရဘူးကျွန်တော်တို့မှနေ့တင်သူကဒီဟာကြီးကိုဟိုဘယ်လိုပြောလဲဝန်ဆောင်မှုပေးနေရတာပေါ့နော်သူနဲ့မလိုက်ဖက်အောင်ကိုဟိုဘယ်လိုပြောမလဲဒီကျန်းမာရေးဝန်ဆောင်မှုပေးနေရတဲ့အနေအထားမျိုးပေါ့ဟုတ်